မြတ်ဖုရားကိုချစ်ကြည်ညိုတရားတော်လို့မေဇိမနိကေမေဇိမပန္နာတဓမ္မဇေတိယတုတ်တံကိုအခြေခံပြီးတော့ဘုရားရှင်ကိုဘာကြောင့်ကြည်ညိုတယ်ဘလို့ကြည်ညိုရတယ်ဆိုတာကိုနားလည်သဘောပေါက်စေဖို့ဟောကြားနာကြမယ်ဘုရားရှင်ကိုကြည်ညိုကြတဲ့သူတွေဘုရားဘာသာဝင်ဖန်သမျှအားလုံးကဘုရားရှင်ကိုကြည်ညိုတယ်ဒါပေမဲ့ကြည်ညိုကြတဲ့သူတွေထဲမှာထူးထူးကဲကဲလုံလုံကဲကဲမြတ်ဘုရားကိုကြည်ညိုလွန်းတဲ့အတွက်ကြောင့်မို့လို့ဘုရားရှင်ကပတိနတိကောသလမင်းကိုမေးပါတယ်တကားတော်တဲ့သင်ဒီဘဲအတွက်ကြောင့်ဒီလောက်တောင်မှငါဘုရားရှင်ကိုကြည်ညိုနေရတာလေလွန်ကဲစွာထူးကဲစွာနဲ့သူများတွေတက်ကိုပုံမထူးကဲစွာနဲ့ကြည်ညိုနေရတာလေလို့မေးတဲ့အခါကောသလမင်းကြီးကသူယဉ်နေရှိတဲ့အတိုင်းဘာကြောင့်သူကြည်ညိုတယ်ဘာကြောင့်ကြည်ညိုရတယ်ဆိုတဲ့အကြောင်းချက်တွေကိုပြန်လည်လျှောက်ထားတဲ့တရားဒေသနာပါဘုရင်တို့ဘုရားကြည်ညိုရမှာကောသလမင်းကိုမှီဖို့တော်ကြီးလိုသေးတယ်လို့တွေ့ရလိမ့်မယ်ကောသလမင်းကြီးကဗုဒ္ဓမြတ်စွာသာဝတိပြည်ဇေရဝံကျောင်းမှာတရင်သုံးတဲ့အချိန်တနေ့တနေ့မနေ့တစ်ကြိမ်နေ့ကင်းတစ်ကြိမ်ညတစ်ကြိမ်လို့၃ကြိမ်၃ခေါက်ကျောင်းရောက်အောင်သွားတယ်ဘုရားဖူတယ်တရားနာတယ်မင်းရေဆိုတာကိစ္စတွေမရှိဘူးဆိုလို့ရှိရင်တနေ့ကို၃ခေါက်သွားတယ်တိုင်းရပြည်ကိစ္စမင်းရေဆိုတာကိစ္စကြီးကျယ်တဲ့အလုပ်တွေရှိရင်တော့အနည်းဆုံးတနေ့တစ်ချိန်တော့ဖြစ်ကြောင်းရောက်အောင်သွားတယ်ဘုရင်တို့အိမ်တိုင်းအိမ်တိုင်းမှာဘုရားကိုစားရုပ်ပွားဆင်းလူတော်တွေပူဇော်တည်ထားကြတော့အိမ်မှာကိုးကွယ်ပူဇော်ထားတဲ့မြတ်စွာဘုရားကိုတနေ့ကိုဘယ်နှကြိမ်ရှစ်ခိုးဖြစ်တလေလို့ကိုသလမင်းကြီးနဲ့ရှင်းကြည့်ဘုရင်တို့ပြိတ္တကတနေ့ဘယ်နှကြိမ်ရှစ်ခိုးဘယ်တစ်ကြိမ်တော့ကဲတစ်ကြိမ်တော့ယော့နေကောသလမင်းကြီးကကြောင်းသွားပြီးတော့ဘုရားဖူတာတရားနာတာရှိခိုးတာတော့ဘယ်တစ်ကြိမ်နဲ့ခွအိမ်မှာပူဇော်ရတဲ့ဘုရားတော်မှာဘယ်တစ်ကြိမ်နဲ့နှစ်ကြိမ်ပဲရှိတစ်ကြိမ်ယော့တယ်တခါတော့ကောသလမင်းကြီးသည်ဝါလကင်းလို့သတင်းကျွတ်လို့ဘုရားရှင်ကလည်းဓမ္မခရီးကြွသူကလည်းမင်းကိစ္စပေါ့တိုင်းပြည်ကိစ္စတွေနဲ့ခရီးထွက်ဖះမဖူးရတာတော်ကြာသွားတော့နေရာတစ်ခုရောက်တဲ့အချိန်မှာမြတ်စွာဘုရားကိုတိတ်တရိယသူရောက်တဲ့နေရာကအေးချမ်းတဲ့နေရာတိတ်ဆိတ်တဲ့နေရာငြိမ်သက်တဲ့နေရာဒီလိုနေရာမျိုးမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတရင်သုံးနေအေးချမ်းမှုကိုနှစ်သက်တော်မူတဲ့မြတ်စွာဘုရားအေးချမ်းရာမှာတရင်သုံးနေတိတ်ဆိတ်မှုကိုနှစ်သက်တော်မူတဲ့မြတ်စွာဘုရားတိတ်ဆိတ်ရာမှာတရင်သုံးနေငြိမ်သက်မှုကိုနှစ်သက်မြန်နိုးတဲ့မြတ်စွာဘုရားသည်ဒီလိုနေရာမျိုးမှာတရင်သုံးနေလို့ဘုသူ့ကိုတရိယမြတ်စွာဘုရားကိုတရိယအနာရှိနေတဲ့ဒီခကာလယနာဆိုတဲ့စစ်သူကြီးကိုမေးစစ်သူကြီးတဲ့ဒီချိန်မြတ်ဗုဒ္ဓဘယ်နေရာများရောက်တော်မူသလဲရောက်နေသလဲပေါ့ဟာရှင်မင်းကြီးတဲ့မြတ်စွာဘုရားရှင်ရောက်တော်မူတဲ့နေရာသရင်သုံးတော်မူတဲ့နေရာကအခုကျွန်တော်မျိုးတို့ရောက်နေတဲ့နေရာနဲ့ဆိုလို့ရှိရင်၃ယူဇနာလောက်ပဲဝေးပါတယ်
ဘုန်းကြီးတို့ခုခေကွာဝေးနေဆိုလို့ရှိရင်မိုင်30လောက်ပေါ့30ဇနာလောက်ပဲဝေးတယ်ဆိုတော့ဒါလို့ဆိုရင်စစ်သူကြီးတဲ့ဖျားဖူးတွားကြဆိုပဲတွားမယ်ဖျားဖူးတွားကြဆိုအကောင်းဆုံးဖြစ်တဲ့ယင်ယထားတွေပြင်ဆင်ခိုင်းပြီးတော့ဖျားဖူးဖို့တွားမေတ္တာလူပယွာနီကုံးမှာဗုဒ္ဓသရဉ်သုံးတော့အဲ့ဒီယွာအဲ့ဒီနီကုံးဘုရားရှင်သရဉ်သုံးတဲ့ကျောင်းတိုက်ကျောင်းမုတ်ဦးမရောက်ခင်လှမ်းခက်လန်းလန်းလေးမှာကောသလမင်းကြီးကစီးနှင်းလာတဲ့ရေမောကဆင်းတယ်အရှင်တော်ကသူတော်ကောင်းတွေဘုရားဘုသွားတာဘလို့သွားလဲလို့တတိထားကြည့်စီနင်းသွားတဲ့ယင်ယထားကိုမြတ်စွာဘုရားရှင်ရှိတဲ့ကျောင်းတိုက်ထဲမဝင်သွားဘူးကျောင်းအရန်ရဲ့အပြင်ဘက်မဟုတ်ဦးဥတ္တရိုင်းရဲ့အပြင်ဘက်ခလန်းလန်းလေးမှာယင်ကိုရက်ယင်မောကဆင်းချေချင်းလျှောက်ပြီးတော့ကျောင်းလေးဝင်တယ်တပည့်တော်စပေးမှာတတော်ကောင်းတွေတတော်များများရှေ့ကတတော်ကောင်းတွေဘုရားကြည်ညိုတဲ့သူတွေဖျက်ထန်သွားတဲ့အခါမှာဒီတိုင်းပဲတွေ့ရဒီခေတ်နဲ့တော့နည်းနည်းတော့မကွာသွားဘူးလားကဲအခုကြောင်းသွားမယ်ဖျက်သွားမယ်ဆိုလို့ရှိရင်စီးနေလာတဲ့ယင်ကြောင်းပြေဖက်ရက်လာအထေးစီဝင်လာတူတူကိုကိုပဲကြောင်းပေါက်ကအရောက်ဖျက်ပေါက်ကအရောက်ကားနဲ့ဝင်တယ်ဆိုင်ကယ်နဲ့ဝင်တယ်စပိန်နဲ့ဝင်တယ်ပေါ့စီးနေလာတဲ့ယင်ထားကြောင်းပြေမှာရမထောင်ကိုသလမင်းကြီးကသူစီးလာတဲ့ယင်ယထာကျောင်းပြင်မှာယထာခြေချင်းလျှောက်ပြီးတော့ကျောင်းထဲဝင်ပါတယ်သဘောကကျောင်းထဲမှာသရင်သုံးနေတာဒီဘုရားရှင်နဲ့တန်ဃာတော်ရှင်မြတ်တွေမြတ်စွာဘုရားနဲ့အတူသရင်သုံးနေတဲ့တန်ဃာတော်ရှင်မြတ်တို့ပါဝင်သူတော်ကောင်းများသည်အေးချမ်းမှုတိတ်ဆိတ်မှုငြိမ်သက်မှုကိုနှစ်သက်မြတ်လို့တယ်တရားနှလုံးသွင်းခြင်းလဲသွင်းနေမယ်။ဇာမက်ဖို့ချမ်းသာတွေနဲ့နေခြင်းလဲနေမယ်။စူးစူးညံ့ညံ့အတံပလန်နေသောအနောက်ရှက်မဖြစ်ပါစေနဲ့။ဒါလည်းတကြောင်ပေါ့။ယုတိလေးစားရမယ့်ပုဂ္ဂိုလ်တွေရှိတဲ့နေရာကိုတက်ရိုက်ရောက်တဲ့အထိရှင်းနာရောက်တဲ့အထိယင်ယထာစီနေသွားဖို့မသင့်တော်ဘူးဆိုတဲ့ခံယူချက်ရှိတာကတကြောင်ပေါ့။အကြောင်းပြင်ပဲယင်ရက်ပြီးတော့ချင်းချင်းလျှောက်ဝင်သွားတယ်။ကျောင်းထဲဝင်တဲ့အချိန်မှာဇင်းညာကြွနေတဲ့တန်ဃာတော်ရှင်မြတ်တွေကိုမြင်တဲ့အခါလှုပ်ချီပြီးတော့မေးလျှောက်တယ်ရှင်ဘုရားတို့တဲ့။မြတ်စွာဘုရားရှင်သည်ဒီအချိန်မှာပဲကျောင်းဆောင်မှာသရဉ်သုံးတော်မူပါသလဲ။ပဲကျောင်းဆောင်မှာဘုရားရှင်သည်သရဉ်သုံးတော်မူပါသလဲ။တခါတော့တဲ့ဒီလန်းအတိုင်းတဲ့တဲ့ဝင်သွားပါဒီလန်းတိုင်းတဲ့တဲ့ဝင်သွားရင်ចောင်းဆောင်ငယ်လေးတစ်ចောင်းတကတွေးလိုက်မယ်အဲ့ဒီចောင်းလေးရဲ့ဆင်ဝင်အောက်တဇက်မိတ်အောက်ရောက်တဲ့အချိန်ခါမှာချောင်းဟန့်သန်ပြုတ်ပါဘာလုပ်ရမလဲအတံပေးခိုင်းတာတော့ရည်ကြီးမှုတစ်ခုပေါ့ထဲမှရှိနေတဲ့ဘုရားရှင်သည်ဘုန်းကြီးတို့ပြောခဲ့တဲ့အတိုင်းတမဘတ်ဝင်စားခြင်းဝင်စားမယ်ဇံမက်ဖို့ချမ်းသာတဲ့နေခြင်းနေမယ်တရားနှလုံးသွင်းခြင်းသွင်းမယ်အပြင်ဘက်မှာဖူးမြော်မေ့သူကြည်ညိုမေ့သူရောက်နေပြီလို့သိသွားအောင်ဘာလုပ်ပေးရချောင်းဟန်သာပြုတ်လိုက်ပါကျောင်းတကာပိတ်ထားတာကိုသင်သည်တွေ့ရပါလိမ့်မယ်တပါးတဲ့သရင်သုံးတဲ့ဘုရားရှင်ကကျောင်းတကာပိတ်ထားလိုက်မယ်တဲ့ကျောင်းတကားကိုဖြည်းဖြည်းညင်ညင်သုံးချက်လောက်ခောက်ပါအဲကျောင်းတကားခောက်တာအစရန်တကားများကမင်းကြီးကိုတိတိချာချာပြောလိုက်ကဲအတင်းဝုံတိုင်းကျဲပြီးတော့တုံးတုံးနဲ့ထူအားမှာခောက်အားမှာမျိုးလည်းမဟုတ်အပြင်ကနေပြီးတော့အော်ကြီးဟစ်ကျဲအော်ခေါ်နေစရာတော့လိုလားကျောင်းတကဖြည်းဖြည်းညင်ညင်ခောက်လိုက်ရင်လည်းဘုရားရှင်ကိုယ်တိုင်မလုပ်ပေးမယ်ကျောင်းတကဖွင့်ပေးလိုက်မယ်
ပြင်ဘက်ကချောင်းဟန်တာကြပြီတကားခောက်တန်ကြပြီဆိုလို့ရှိရင်သတိတမစင်ရှိတော်မူတဲ့မြတ်စွာဘုရားကအပြင်မှာကြီးညိုမဲ့သူဖူးမြော်မဲ့သူရောက်နေပြီလို့မသိနိုင်ဘူးလားဒီအတင်းဝုံတိုင်းထုစရာလို့လားအဲ့ဒါလေးဘုန်းကြီးတို့ပြိဿတိသတိပြုစရာဆင်ញင်စရာပေါ့ဘုရားရှင်ကကြောင်းတကံဖွင့်ပေးတော်မူရင်လည်းသင်မင်းကြီးသည်မြတ်စွာဘုရားရှင်ကိုအာပန်တရားစိတ်တိုင်းညဖူးမြော်နိုင်ပါပြီ ပြောလိုက်တဲ့အတိုင်းပဲကောသလမင်းကတသွေးမတိန်လိုက်တာသွားတဲ့အချိန်ကမှလည်းခြေသာမမြောင်းကျေကျေလောင်လောင်စကားပြောတဲ့အနေနဲ့မဖြစ်အောင်သတိထားပြီးတော့သွားတစက်မဲ့ရောက်ကျောင်းစင်ဝင်ရောက်ရောက်တဲ့အချိန်ချောင်းဟန်တံပြုတ်ကျောင်းတကပြည့်ပြည့်ညင်ညင်ခောက်လိုက်တော့ဘုရားရှင်တကားဖွင့်ပြီးမြတ်စွာဘုရားရှင်ကိုဖူးမြော်ရတဲ့အချိန်ကမှကောသလမင်းကြီးသည် အလုံးအလုံးကိုရုတ်သေးစွာလေးစားစွာနဲ့ခြေတော်အစုံကိုနှစ်ဖူးတိုက်ကဥခိုက်ပါれခြေတော်အစုံကိုဘာနဲ့တိုက်နှစ်ဖူးနဲ့တိုက်ပြီးတော့ဘုရားရှင်ရဲ့ခြေပေါ်မိုးတော်နှစ်ဖူးနဲ့တိုက်ကဥခိုက်ပါれဘုရားရှင်ရဲ့ခြေတော်အစုံကိုလက်နဲ့ပေါ်တန်းဆုပ်နေပါれမြတ်စွာဘုရား တပည့်တော်သည်ပသေနတိကောသလဘာမြတ်စွာဘုရားတပည့်တော်သည်ပသေနတိကောသလဘာမြတ်စွာဘုရားရဲ့လို့လည်းအကျဉ်းချင်းခါကအာပါတယကြီးညိုစွာနဲ့ရှောင်ထားတယ်သူအမူအရာသူ့အပြုမူသည်အလွန်အလွန်ကိုလေးစားတဲ့အမူအရာလေးစားတဲ့အနေထားဘုရားရှင်ကိုသိကိုမြတ်လို့သိကိုကြီးညိုတဲ့အမူအရာ တိတိသာသာထင်းထင်းရှားရှားကိုပြတော်မူတော့ဘုရားရှင်ကမေးတယ်တခါတော့ကောသလမင်းသင်သည်ဘယ်အတွက်ကြောင့်တလောက်တောင်မှငါဘုရားရှင်ကိုတော်မြတ်ကြီးကိုလွန်ကဲစွာထူးကဲစွာနဲ့ကြီးညိုသမှုပြုနေတာလေဘယ်အတွက်ကြောင့်သင်သည်ငါဘုရားရှင်ကိုတလောက်တောင်မှကြီးညိုနေရတာလေ သူကမေးကဲသူ့အမူအရာကလေးစားလွန်းတဲ့အမူအရာကြီးညိုလွန်းတဲ့အမူအရာဥခိုက်တယ်ဆိုတဲ့အခါမှာဘုန်းကြီးတို့တမန်လက်အုပ်ချီပြီးတော့အယုသေပြုပုံမျိုးလေးမဟုတ်ဂျာဂျာနာနာကိုဘုရားရှင်ရဲ့ခြေတော်အစုံကိုနှစ်ဖူးနဲ့တိုက်ကဥခိုက်လိုက်တာတိုင်းပြည်အုပ်ချုပ်မင်းလုံနေတဲ့သူ တော်တော်များများဘုန်းကြီးတို့ပြည်သက်ရေမာမာနာဆိုတာရှိတတ်တယ်။လက်အုပ်ချီပြီးတော့ယူသေးပြီးခြင်းပေးမယ်။ကောင်းလင်းငုပ်ပြီးတော့ယူသေးပြီးခြင်းပေးမယ်။တဦးတယောက်ရဲ့ခြေတော့သွားပြီးတော့ဦးနဲ့တိုက်ဖို့လွယ်ပါ။အဲနှစ်ဖူးနဲ့တိုက်ခြေဖွားတော်ကိုလက်နဲ့ပတ်သက်ဆုပ်နေနှာခေါင်းနဲ့လေးပဲအထက်ထက်နန်းရှုပ်ပြီးတော့ ကြည်ညိုသမှုပြုနေတာကိုဘုရားရှင်ကမေးလိုက်တာတကားတော့ကောသလမင်းသင်သည်ဘယ်အတွက်ကြောင့်ဒီလောက်တောင်မှငါဘုရားရှင်ကိုလွန်ကဲစွာထူးကဲစွာကြည်ညိုနေရတာလဲဘာလို့ဒီလောက်လေးစားသမှုပြုနေတာလဲလို့ကောက်ကံငင်းကမြတ်စွာဘုရားမေးတော်မူတဲ့မေးခွန်းအဲ့ဒီမှာ ကိုယ်တော်မင်းကြီးရလည်းပဲမြတ်စွာဘုရားမေးတဲ့မေးခွန်းကိုမဆိုင်မတွတ်ချက်နဲ့လက်နဲ့ပြန်ပြီးတော့ဖြေဆိုလျှောက်ထားတယ်။ဘာကြောင့်ကြီးညိုရတာလဲဆိုတဲ့ဒီမေးခွန်းကဘုန်းကြီးတို့ပြိတ္တရေတခါတလေကြားလို့ရှိရင်တခြားသူတူတယောက်ကကိုယ်ကိုမေးခြင်းမေးလိုက်မိတာမျိုးလေးကြုံခြင်းကြုံမှုလေး ကြည်ညိုပါလေဘာကြောင့်ကြည်ညိုတယ်ဆိုတာကိုတိတိကျကျရင်ရင်ရရနားမလဲထားဘူးသိမထားဘူးဆိုလို့ရှိရင်တကယ်ကြည်ညိုတာဟုတ်နိုင်မလားကြည်ညိုတယ်လို့တော့ပြောကြမှာပဲဖခင်ကြည်ညိုပါတယ်တရားကြည်ညိုပါတယ်သံဃာကြည်ညိုပါတယ်ဆိုပေမဲ့လို့ကြည်ညိုစရာအကြောင်းမသိဘဲနဲ့ကြည်ညိုစရာအကြောင်းမရှိဘဲနဲ့ကြည်ညိုတယ်ဆိုလို့ရှိရင်တကယ်ကြည်ညိုမှုမျိုးစစ်မှန်တဲ့ကြည်ညိုမှုမျိုး ဖြစ်နိုင်စရာမရှိဘူး။ဘုန်းကြီးပြောကျင်တာကောသလမင်းကြီးရဲ့အဖြေစကားကိုအရင်ဆုံးတိတိကျကျလေ့လာမှတ်သား
Being Coco and Leve, Baja, Ginuares Rago, she told Jeepo. Yazabia de Vido, the Jingang, Jimiadogo, Jinjan needed to Miaswago de Vido, the Mimbu, Dribu, Jomu, Bari, Miaswampia. Tatuya, Nitaya, two times be machine needed to the gong. Gong me at the Jinzin, no go, Jin Nijare, to Miao Miaswa. Mimbure, Dribure, Jombure. Piachin, the dotting Jashi, the chain, Poyno. Piane, keep yang. Pialo, a me cane, Poguri. Linga choyo temane sheet. Poyno Zabi Maro, Dati Siaji de lo, lo, a me dat. Dati Siaji de sobe me lo. Truale. Payabe through Hore, the Yashi, the Dru yet, the Ji Tawaka, the Ji the Vani, the sheet. Payab Chene Leve, Ginu Jare Dure, Miao Mian, Lekan Hare Dure, Mia Piabo. Katune to Jin, come at the Jinzene to Ho, Jinne Durea, Jinya. Miasa Vianga Leve, come at the Jinzene Home. เจเนตุรีเจญญะไอ้คําမျိုးมากตัตตะละเมญญะနိုင်ရှင်ပြီးတော့သူမြင်မိတာရှောက်တာမြတ်စွာဘုရားကျင့်ကောင်းကျင့်မြတ်တို့ကိုကျင့်နေသူတို့ကိုတပည့်တော်သည်အများပြားတွေ့မြင်ဘူးပါတယ်မြတ်စွာဘုရားအချို့ချို့သောသူတို့သည်လည်းငယ်စဉ်ကာလငယ်ရွယ်စဉ်ချိန်ခါမှာကောင်းမြတ်တဲ့ကျင့်စဉ်တွေကျင့်ကြံပြီးတော့အနှစ်20 ကျင့်ကြံပြီးတဲ့အချိန်ခါမှာကာမဂုဏ်တွေပြန်လဲခံစားကြပါတယ်မြတ်စွာဘုရားခေါသလမင်းကြီးရည်ရွယ်တာဘုန်းကြီးထင်တာဗြဟ္မဏဝါဒရည်ညွှန်းတာဖြစ်ဗြဟ္မဏပုံသားတွေရဲ့ကျင့်စဉ်ကြည့်လို့ရှိရင်သူတို့ငငယ်တုန်းကကောင်းမှုတွေပြုတယ်ကောင်းတဲ့အကျင့်တွေကျင့်တယ်နဲ့သုံးလေးဆယ်လောက်ကျင့်ပြီးတဲ့အခါသာဆုလို့ရှိရင်လုံလောက်ပြီတို့ကုသိုလ်တွေပြည့်စုံပြီ ဘဝနောင်ရေးစိတ်အေးရပြီနောက်ဘဝအတွက်ပူဇော်ရမလို့တော့ဆိုတဲ့အခါမှာကာမဂုဏ်စီးစိမ်ချမ်းသာတွေကိုပြန်ခံစားတယ်ဒါပေမဲ့ဘုရားရှင်ရဲ့တပည့်ဖြစ်ကြတဲ့သူတွေကိုကြတော့ကုသလမင်းကြီးမြင်တာကအသက်ထက်ဆုံးကျင့်တယ်ဘယ်လိုကျင့်ကဲ20ကျင့်မယ် ဒီလောက်ဆိုရင်လုံလောက်ပြီးပြည့်စုံပြီးဆိုပြီးတော့ရက်တန့်လိုက်တာမျိုးမရှိပါဘူး။မြတ်စွာဘုရားရှင်ရဲ့တပည့်သာဝကသံဃာတော်ရှင်မြတ်တွေအပါဝင်မြတ်စွာဘုရားရှင်ရဲ့တပည့်သာဝကတို့သည်မြတ်တဲ့အကျင့်ကိုအသက်ထက်ဆုံးကျင့်ကြံကြတာကိုတွေ့မြင်ရပါတယ်မြတ်စွာဘုရား။အသက်ထက်ဆုံးကျင့်တယ်ကျင့်မှုနှမျိုးပေါ့ ဘာလို့ကွာသွားလဲလို့သူမြင်တယ်လဲဆိုလို့ရှိရင်မြတ်စွာဘုရားတဲ့အသက်တဲ့ဆုံးကျင့်နေဆိုတဲ့သဘောကဒီကျင့်စဉ်ရဲ့ကောင်းကျိုးချမ်းသာတွေကိုမြင်လို့သာကျင့်နိုင်တာလို့တပည့်တော်ခံယူပါတယ်တဲ့ခုကုသိုလ်လုပ်တယ်ပေါ့ကောင်းမှုကုသိုလ်တွေပြုတဲ့သူတွေကောင်းမှုကုသိုလ်ရဲ့အကျိုးလက်တွေ့မရဘူးလား လက်တွေ့ရတဲ့အတွက်ကြောင့်မလို့ဒီကုသိုလ်ဒီကောင်းမှုတွေကိုထပ်ခါထပ်ခါပြုနိုင်တာပေါ့ကဲဘာကျိုးမှလည်းမမြင်ဘာကျိုးမှလည်းမရှိဘူးလို့ခံစားရလို့ရှိရင်ဘုန်းကြီးတို့ပြိတ္တာကြီးလုံနိုင်မှာမလုံနိုင်ဘူးမြတ်တဲ့ခြင်းကိုကျင့်ကြံနေတဲ့သူတွေအချို့ကနှစ်ပိုင်းခြာနေတာကျင့်ပါတယ်တချို့ကတထဆုံးကျင့်ကြတယ် ဖျားရှင်ရဲ့ဆုံးမကိုလိုက်နာကျင့်သုံးနေတဲ့သူတို့သည်အသက်ထက်ဆုံးကျင့်ကြံတာကိုသာတွေ့ရပါတယ်မြတ်စွာဘုရားအဲ့ဒါကိုကြည်သောအဖြစ်တဲ့မြတ်စွာဘုရားရှင်သည်ကောင်းစွာသိမြင်တော်မူတဲ့ဖျားရှင်လို့တပည့်တော်ယုံကြည်ပါတယ်မြတ်စွာဘုရားမြတ်စွာဘုရားရှင်ရဲ့တရားတော်တို့သည်ကောင်းစွာဟောကြားတော်မူတဲ့တရားတော်လို့တပည့်တော်သည် Jingang Jimmy Dogo Jinjang
อาทุนเนี่ยจ้าเรตุโรตีเลก้องสวาจินตุโรลุตะเบิดอดียงจีมาเรเมสวาพะยาแกพะยากูแลจีญูเรยงจีเรเตียดอกูแลยงจีจีญูเรนางาโรชิเมตุกูแลตุตียงจีเรจีญูเรพะจอกแลจีนก้องจีเมตติกูตะทะซงจีเนดากูเมียโลมา แกดูได้ตัวเนี่ยแหละบ่อยนบได้ตะคาลูบี้ปี้บี้โดเป้ไต้ตาที่ลูบี้เนี่ยจินนับปีลุไม่ยัดไล่บ่าวเนาะตะแท้ซုံးลูน้ำหมดก็เสร็จปิ๊ดติลาซอกเนี่ยตัวเนี่ยแหละโดบะนะจิงติลาซอกปี้บี้บะนะเนติลาซอกปี้บี้ဆိုပြီးတော့ยัดน้าไล่น่ะไม่ရှိပါဘူးတဲ့ตะแท้ซုံးติลาကိုဆက်လက်จินตုံးနေ တရားဘာဝနာနာယူကြတဲ့သူတွေကျင့်ကြတဲ့သူတွေလည်းထုံနီတူစွာတတ်ထက်ဆုံးသာတရားနာတယ်တရားကျင့်တယ်ကတရားနာတာလေတို့ဘယ်နှစ်နာရင်တော်ပြီဘယ်နှကြိမ်နာရင်တော်ပြီလို့ရှိလားတတ်ထက်ဆုံးကျင့်ကြနေကြတာဘာတွေ့လဲဆိုရင်လည်းကောင်းကျိုးချမ်းသာတွေကိုမြတ်ဝါထင်ထင်တွေ့မြင်လို့ပါလို့တပည့်တော်ခံယူထားပါတယ်သဘောပေါက်ပါတယ်မြတ်စွာဘုရား အဲ့ဒါကြောင့်ဘုရားရှင်ကိုတပည့်တော်ဒီသိက်ကိုလေးစားကြည်ညိုပါတယ်တရားတော်ကိုလည်းလေးစားကြည်ညိုပါတယ်ဒီအတိုင်းလိုက်နာကျင့်သုံးနေကြတဲ့တန်ခါတော်ရှင်မြတ်တို့ကိုလည်းတပည့်တော်ဒီလွန်စွာမတ်ကိုလေးစားကြည်ညိုပါတယ်မြတ်စွာဘုရားထားအကြောင်းတစ်ချက်သူလျှောက်လိုက်တာမြတ်စွာဘုရားတဲ့နောက်တစ်ခါတပည့်တော် အမြင်တိုင်းပြောရမယ်ဆိုရင်လည်းဒီအကျင့်မြတ်တွေကိုကျင့်သုံးနေတဲ့သူတို့သည်ဘုရားရှင်ရဲ့ခေါ်ကြတော်မူတဲ့တရားတော်ကိုလိုက်နာကျင့်သုံးနေတဲ့သူတို့သည်ရှင်လန်းအာရတက်ကြွစွာနဲ့ကျင့်နေတာကိုတွေ့မြင်ရပါတယ်မြတ်စွာဘုရားကဲလှူတဲ့သူတွေကလည်းတို့ကုံသွားပြီယော့သွားပြီနေသွားပြီလို့ စေမကောင်းဖြစ်တဲ့ဝန်နေတာနှလုံးမသားရတာဒီမရှိဘူးလူအတာကိုပဲကျင့်နှက်ဝန်တာပြီးတော့ရှင်ရှင်လန်းလန်းပြီးလူနေကြတယ်တိလန့်စောက်ထင်းရတဲ့သူတွေကလည်းတို့တိလန့်စောက်နေရတာကျင့်ကြတယ်စိတ်ပင်ပန်းနေဆိုပြီးတော့ဖီစီမှုလေးကံမှုဖတိုင်းမိုက်မှုတွေမဖြစ်ပါဘူးတို့လိုကိုကျင့်တရားစောင့်စည်းထိမ့်သိမ်းနေရတာစီးနဲ့ကန်းနဲ့နေရတာကိုနှစ်သက်မြတ်နိုးစွာနဲ့ကျင့်ကြ တရားအားထုတ်တရားလုပ်ကိုလုပ်တဲ့သူတွေကလည်းပဲအမှန်တရားတွေကိုသိမြင်ပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့ကိုတက်တက်ကြွကြွကျင့်ကြတယ်တရားနာတဲ့သူတွေကလည်းဘုန်းကြီးတို့ပရိသတ်ရွှင်ရွှင်လန်းလန်းအားပါတရားနဲ့ကိုမနာယူလားမလွယ်သာလို့လားဒါမရှောင်သာလို့လားဒါမဖြစ်သာလို့သာလားဒါမျိုးမဟုတ်ဘူး ကိုယ်သဘောနဲ့ကိုယ်နှစ်နှစ်သက်သက်ကြည်ကြည်နက်နက်ဝမ်ပန်တသအားရစွာနဲ့ကျင့်သုံးနေကြတာကိုသာတွေ့မြင်ရပါတယ်မြတ်စွာဘုရားအဲ့ဒါကြောင့်မို့လဲပဲတပည့်တော်သည်ဘုရားရှင်ကိုလွန်စွာမှပင်လေးစားကြည်ညိုမိတာပါမြတ်စွာဘုရားတနည်းစဉ်းစားလို့ရှိရင်ဘုရားဟောတဲ့အဆုံးအမတရားဓမ္မတွေကဘုန်းကြီးတို့ပရိသတ်ရဲ့ အကျိုးမများရင်မကျင့်နိုင်ဘူးအကျိုးများတဲ့အတွက်ကြောင့်မို့လို့ကျင့်ကြံနိုင်ရတယ်ကျိုးတရားတွေကိုလက်ရှိသိမြင်လို့လည်းကျင့်ကြံအားထုတ်နိုင်ကြတယ်မြတ်ဝါထင်ထင်သိမြင်လို့လည်းကျင့်ကြံနိုင်ရတယ်ရွှေလန်းစွာနဲ့လည်းကျင့်ကြံနေတာကိုတွေ့မြင်ရပါတယ်မြတ်စွာဘုရားမြတ်စွာဘုရားတဲ့တပည့်တော်လောကအမြင်ဓမ္မအမြင် နိုင်ရှင်ကရှောက်ထားခြင်းမသေးတယ်ဖုရားဒီလောကမှာအမျိုးလေးပါးဆိုတာအထင်ရှားကိုတွေ့မြင်ရပါတယ်ဖုရားခင်ဗျာသူ့မေးလိုက်တဲ့မေးခွန်းဖုရားရှင်ထံကိုဖူးမြော်ရအောင်သွားရင်ဒီမေးခွန်းမေးလိုက်မယ်လို့ကောသလမင်းကြီးကြိုတင်ပြီးတော့ဘုန်းကြီးတို့ပြည့်တတ်ရည်သိရဲ့လားကြိုတင်သိထားတဲ့ ကွယ်ရှင်အောက်ထားတဲ့မိကုံမျိုးလည်းမဟုတ်ဒီလိုမေးလိုက်လို့ရှိရင်ဒီလိုပြန်ဖြေလိုက်မယ်လို့အဖြေကိုကြိုတင်စဉ်းစားသွားတာမျိုးကိုရှိလားကောက်ကံငင်ကမြတ်စွာဘုရားကမေးတယ်ကောသလမင်းကြီးကလည်းချက်ချင်းပြန်ဖြေတယ်သူစိတ်ထဲရှိတဲ့အတိုင်းသူရင်ထဲရှိတဲ့အတိုင်း
သူနားလေသဘောပေါက်ထားတဲ့အတိုင်းကိုကောသလမင်းကြီးရှောက်နေတာမြတ်စွာဘုရားဒီလောကမှာအမျိုးလေးပါထင်ရှားစွာတွေ့မြင်ရပါတယ်ဘုရားကတုလုကေကလူဒန်းစားကွဲပြားမှုရှိတယ်မေမျိုးပုံနာမျိုးတထေးတကြွယ်မျိုးနဲ့ဆင်းရဲသားမျိုးလို့အမျိုးလေးပါရှိတယ်အဲ့ဒီအမျိုးလေးပါသည်ဘရောမကိုမညီညွတ်ကြဘူးတဲ့ဒီမေမျိုးနဲ့ပုံနာမျိုးကလည်းသူတင်ကိုတင်သူနိုင်ကိုနိုင်ရှိတာပဲအပြိုင်ဆိုင်တထေးတကြွယ်နဲ့ဆင်းရဲသားကလည်းပဲချစ်ခင်စီရင်မှုဒီလောက်မရှိပါဘူးတဲ့မြတ်စွာဘုရားတဲ့မင်းမျိုးအချင်းချင်းလည်းပဲခိုင်ရန်ဖြစ်ကြပါတယ်စကားများပါတယ်ညင်းညာခုံကြပါတယ်တထေးချင်းချင်းလည်းပဲဒီတိုင်းပဲစိတ်ဝမ်းကွဲပြားတာတွေရှိပါတယ်ခိုင်ရန်ဖြစ်ပါတယ်စကားများပါတယ်ရံဖြစ်ပါတယ်တပည့်တော်အမြင်ပြောရင်လောကမှာညီညွတ်မှုစည်းရုံးမှုဆိုတာတော်တော်ကြီးကိုခင်းရင်ပါလေဗျာတဲ့တအိမ်ထဲမှာရှိနေကြတဲ့အိမ်သူအိမ်သားမိသားစုချင်းချင်းမာတော်မှတူတုံဆင်းတဲ့ညီကိုမောင်နှမအရင်ချာတွေတောင်မှစိတ်ဝမ်းကွဲတာတွေခိုင်ရန်ဖြစ်တာတွေစကားများရဖြစ်တာတွေတပည့်တော်တွေ့ရပါလေဗျာအကောတလမင်းကြီးတွေ့နေတဲ့ပောင်ဝကျင်ချီနေပေါ့အရှိကကလည်းမငင်ညွတ်တာတွေရှိသလိုဒီခေတ်မှာလည်းမရှိဘူးလားဒီတိုင်းမှာမြတ်စွာဘုရားတဲ့ဒိုင်မဲ့လို့ထူးခြားတာတစ်ခုကဘုရားရှင်ရဲ့အဆုံးအမကိုလိုက်နာကျင့်သုံးနေတဲ့တပည့်တော်ကားတို့သည်လွန်စွာမှပင်စီလုံးငင်ညွတ်ပါတယ်မြတ်စွာဘုရားဘုရားရှင်ရဲ့တပည့်သာဝကဆိုတာအဓိကအဖြစ်ယဟန်တန်ဃာကိုညီညွတ်တာသူပြောကျင်တာဒီတန်ဃာဖွဲ့စည်းကိုဆိုလိုတာပေါ့ကဲအညီညွတ်ဆုံးဖွဲ့စည်းပြမှာဆိုလို့ရှိရင်ဘုန်းကြီးတို့ဒီနေ့ခေတ်ထိနှစ်ပေါင်း2500ကျော်ထိတည်တံ့ခိုင်မြဲစည်းရုံးညီညွတ်နေတာဒီဘာဖွဲ့စည်းတော့တန်ဃာဖွဲ့စည်းတစ်မျိုးပဲဘုန်းကြီးမြင်မှုသည်တကဘာလုံးမှာကြည့်ဒီလောက်တက်တန်းရှိတဲ့ဖွဲ့စည်းသည်တန်ခါဖွဲ့စည်းပဲရှိတယ်ဒီလောက်စည်းသုံးညီညွတ်တဲ့ဖွဲ့စည်းသည်တန်ခါဖွဲ့စည်းပဲရှိတယ်ကိုသလမင်းကြီးသူမြင်သွားတာကဘုန်းကြီးတို့ပြိဋ္ဌာန်ကြီးမြတ်စွာဘုရားရှင်တော်မှတတ်တော်ထင်ရှားရှိသေးတယ်ဆိုတော့တန်ခါဖွဲ့စည်းရဲ့တက်တန်းသည်ဘာမှမကြသေးတဲ့ချိန်ကဲနှစ်50ရှိရင်ရှိမယ်ပေါ့ဒီနေ့ခေတ်ဆိုလို့ရှိရင်နှစ်ပေါင်း2500ကြာတဲ့အထိကိုတည်တံ့ခိုင်မြဲနေတဲ့စီးရုံညီညွတ်မှုမရှိဘူးလားမြတ်စွာဘုရားသာသနာတော်တွင်မှာဘုရားရှင်ရဲ့ဆုံးမကိုလိုင်းနာကျင့်သုံးနေကြတဲ့တပည့်သာဝကညာတော်တို့သည်သိကိုစီးရုံညီညွတ်ပါလေမြတ်စွာဘုရားနိုးနဲ့ရေယောနောတာသလိုတဲ့တသားတဲသာသွေးစီညီညွတ်ပါလေမြတ်စွာဘုရားဘာလို့စီးရုံညီညွတ်တယ်လဲဘုရားရှင်ရဲ့ဆုံးမအောက်မှာစည်းစည်းရုံးရုံးညီညီညွတ်ညွတ်ရှိနိုင်ကြရှိနေကြတယ်ပေါ့သူရှိကပြောသွားတယ်တမိသားစုတွင်မှာတောင်မှတူတုံဆင်းတဲ့သူတွေတောင်မှမညီညွတ်ဘူးအမျိုးချင်းတူတာတော့မညီညွတ်တဲ့တည်းမြတ်စွာဘုရားရှင်ကညီညွတ်အောင်ဆုံးမနိုင်လို့ဘုရားကိုဗာဖြစ်တော့ကြည်ညိုတယ်ညီညွတ်အဆုံးမဖို့ဆိုတာလွဲလားဘာလို့တန်ဃာတွေညီညွတ်တယ်လဲသွေးစည်းညီညွတ်တယ်လဲဆိုလို့ရှိရင်တန်ဃာတွေကဘယ်နိုင်ငံမှာရမ်းဖြစ်ဖြစ်ဘယ်မြို့ဘယ်ရွာရမ်းဖြစ်ဖြစ်ကျင့်သုံးရတဲ့ဝိနည်းသိက္ခာပုကျင့်ဝတ်စည်းကမ်းသည်တူညီတယ်နေရထိုင်ရတဲ့စည်းကမ်းစည်းမျဉ်းတွေလည်းတူညီတယ်အသွင်ပြင်အဝတ်အစားတူလားကဲရတန်ဃာမသမ ्या စံပေရတယ်သင်္ကန်းကွက်တဲ့ကဲသင်္ကန်းချုပ်တာလဲဒီပုံမဲ့အယောင်သွေးနည်းနည်းလေးကွဲပြားခြင်းကွဲပြားနေရစားရတာလဲဒီတိုင်းပဲစီးမြင့်တစ်ခုတည်းစီးကန်းတစ်ခုတည်းအောက်မှာသွေးစီးညင်ညွတ်အောင်ဟောကြားပေးနိုင်တဲ့မြတ်စွာဘုရားကိုသိမ့်အံ့ဩတယ်ဘုရားအဲ့ဒါကြောင့်တပည့်တော်သိမ့်လေးစားတာသိမ့်ကြည်ညိုတာ
ရှင်မြင်ဖြစ်တဲ့ကောသလမင်းနဲ့သူ့တိုင်းသူပြည်သားတွေသူလည်းအောက်ရှိနေတဲ့သူတွေစီယုံညီညွတ်ပြီးတော့နေတာကိုသူမြင်မြင်ပါပဲသူလည်းညီညွတ်အောင်ချစ်ချစ်ငင်ငင်နဲ့တွေးစီအောင်လို့စီယုံပါပဲခေါ်ပြောပါပဲဆုံးပါပါပဲဒါပေမဲ့ရလားရဖို့မလွယ်ဘူးအဲ့ဒါကိုနိုင်ရှင်ပြီးတော့သိမြင်လေလေဘုရားရှင်ကိုကြီးညိုလေလေပဲဘုရား မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဒီကောင်းစွာတည်မြဲတော်မူတဲ့ဘုရားရှင်မှာမြတ်စွာဘုရားခေါ်ကြဆုံးမတော်မူတဲ့တရားတော်သည်ကောင်းစွာခေါ်တော်မူတဲ့တရားတော်ပါအဆုံးအမကောင်းလို့သာလျှင်လိုက်နာသူတွေကောင်းတယ်ကဲအဆုံးအမကောင်းမရလို့ရှိရင်ဘုန်းကြီးတို့ပြိဿရေလိုက်နာတဲ့သူတွေကောင်းမ လိုက်နာတဲ့သူတွေအံ့ဩစရာကောင်းတာချီးကျူးစရာကောင်းတာဒီအဆုံးမပြီးတဲ့သူတော်လို့ကောင်းလို့ဆုံးမကောင်းတွေညာတာလို့သာဒီလိုသွေးစီနာဒီလိုညီညွတ်တာဒီလိုချစ်ခင်တာဒုနဲ့ဒုစောင့်ရှောက်ပြီးတော့နေနိုင်တာเนาะတူတုံစီညီကိုရင်းနေတဲ့တောင်ပို့ပြီးတော့တော့ချစ်ခင်ကြတာဘုရားရှင်ရဲ့အဆုံးမကြောက်ပဲအဲ့ဒါကြောင့်မြတ်စွာဘုရားကိုလည်းကြည်ညိုတယ် တရားတော်ကိုလည်းကြည်ညိုတယ်။ဘင်္ဂရောရှင်မြတ်တို့ကိုလည်းကောင်းစွာလိုက်နာကျင့်သုံးလို့တပည့်တော်သည်ကြည်ညိုမိပါတယ်မြတ်စွာဘုရား။ဘုရားတပည့်တော်ရှောက်ပြစေအောင်နဲ့တပည့်တော်သည်ရာဇာဘိသိက်ခံယူရတဲ့မင်းမှာမြတ်စွာဘုရား။ရာဇာဘိသိက်ခံယူရတဲ့မင်းဆိုတာတတိုင်းလုံးတပြည်လုံးကိုအစိုးရတဲ့မင်း အင်းတို့ကောသလမင်းတို့ခေတ်ကဆိုလို့ရှိရင်သက်ဦးစံပိုင်းဘယင်းလို့တော့ရည်မြစ်သနင်းပြည့်ရှင်မင်းလို့တော့တင်စားကြတယ်တုံ့နှုံကြတယ်ပေါ့တိုင်းပြည်အကျုံမင်းလို့တဲ့အစိုးရမင်းသည်တိုင်းသူပြည်သားအားလုံးတို့ရဲ့အသက်အိုးအိမ်စည်းစိမ်မှန်သမျှကိုပိုင်ဆိုင်တယ်လို့အားလုံးကလက်ခံယုံကြည်ထားတယ် မြတ်စွာဘုရားတပည့်တော်သည်ရာဇဘိသိက်ခံယူလာတဲ့မင်းမှာမြတ်စွာဘုရားတပည့်တော်ရဲ့တိုင်းပြည်အတွင်းမှာရှိနေတဲ့သူတွေကိုတပည့်တော်သည်တတ်ချင်လည်းပဲတတ်ပိုင်ခွင့်ရှိပါလေသူတိုင်းပြည်မှာနေတဲ့တန်းသူပြည်သားအားလုံးသူပိုင်တတ်ချင်လည်းတတ်နိုင်တယ်မင်းကြီးကသာတတ်စေလို့အမိတ်ချမ်းမှန်ရင်သေစေလို့အမိတ်ချမ်းမှန်ရင် အပြစ်ရှိသည်ဖြစ်စေမရှိသည်ဖြစ်စေတရားတာပဲတတ်ခါရတာပဲသူစိတ်ဆန္ဒတစ်ခုသူနှုတ်ွက်အမိတ်တစ်ခုနဲ့တင်တရားတာပဲတတ်ချင်လဲတတ်နိုင်နေဖရတဲ့တပည့်တော်ကလိုအပ်မယ်ဆိုရင်လိုရှိမယ်ဆိုရင်ပစ္စည်းဥစ္စာတို့ကိုလည်းသိမ့်ပိုက်နိုင်ပါတယ်မြတ်စွာဘုရားကဘယ်သူပဲပိုင်နေနေဘယ်သူလက်ထဲရှိနေနေဘယ်လိုဥစ္စာပစ္စည်းမျိုးပဲဖြစ်ဖြစ် ရှင်မင်းကသာလိုချင်တယ်ရှင်မင်းကသာသိမ့်ပိုက်မယ်ဆိုလို့ရှိရင်စောတကတက်လို့ရလားမပေးလို့ရဘူးမရဘူးသူတို့ခေတ်ကတပည့်တော်ကမကျေနပ်ရင်နဲ့စိတ်တိုင်းမကြရင်ထောင်သွင်းအကျဉ်းချမယ်ဆိုလဲခြားထားနိုင်ပါတယ်ဗျာတဲ့တိုင်းပြည်မှာမနေနဲ့ဆိုပြီးတော့နှင်ထုတ်မယ်ဆိုလဲနှင်ထုတ်ပိုင်ခွင့်ရှိပါတယ် ကောသလမင်းကြီးမှာဘုန်းကြီးတို့ပြည်သက်အာနာပြည့်ရှိတယ်။ဘာရှိတော့အာနာရှိတယ်။ရာဇပိသိက်ခံယူပြီးတဲ့အချိန်ကစပြီးတော့ဒီလုတ်ပိန်ခွဲအာနာသူ့မှာရှိတယ်။မြတ်စွာဘုရားတာမြင်မယ်လို့တပည့်တော်ကိုယ်တိုင်တရားစီရင်တဲ့နေရာတရားစီရင်တဲ့ဌာနတွေရောက်တဲ့အခါမှာ မဆူပါနဲ့မညံပါနဲ့စကားမပြောပါနဲ့တိတ်ဆိတ်နေပါလို့ပြောပေမဲ့ဒါလို့မရစီလို့မရပြောကြဆိုကြပါတယ်ဖုရားကဲတခါတလေကျရင်ကောသလမင်းကြီးလူကြားတဲ့ပေါ့တရားစီရင်ရေးတရားယုံနေပါတယ်ရောက်တဲ့အခါဘေးနာဆူနေညံနေပြောနေဆိုနေတာကိုတားမြစ်လို့မရဘူးတဲ့ဒါပေမဲ့တပည့်တော်သတိပြုမိတာက မြတ်စွာဘုရားရှင်ရဲ့တပည့်သာဝကတို့သည်ဘုရားရှင်ကိုယ်တော်မြတ်တရားခေါ်တော်မူတဲ့အချိန်
မြတ်ဗျာကတရားဒေသနာတွေဟောပြနေတဲ့အချိန်ခါမှာအလွန်အလွန်ကိုယုတ်တိကြပါလေမြတ်စွာဘုရားတိတ်ဆိတ်ငြိမ့်တဲ့ပြီးတော့တလိတဆန်းနဲ့နာယူနေတာတွေ့မြင်ရပါလေမြတ်စွာဘုရားချောင်းဆိုတာနာချီတာတော့မရှိပါဘူးတဲ့ချေလုံးလက်လုံးတော့မရှိပါဘူးတဲ့အလွန်အလွန်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုယုတ်တိစွာလေးမြတ်စွာနဲ့ နာခံကြတာနာယူကြတာတွေ့မြင်ရပါတယ်မြတ်စွာဘုရားအဲ့ဒါသူ့ရဲ့ခြေနေနဲ့ဘုရားရှင်ရဲ့နေထားသူနှိုင်းရှင်ပြီးတော့ကြည့်ကိုသလမင်းကြီးမှာဘာရှိတော့အာနာရှိတယ်ဘုရားရှင်မှာအာနာရှိလားမြတ်စွာဘုရားမှာအာနာမရှိဘူးတတ်စီလို့အမိန့်ချမှတ်လို့လည်းမရဘူးပစ္စည်းတွေသိမ့်ပိုက်လို့လည်းသိမ့်ပိုက်ခွင့်မရှိဘူး တိုင်းပြည်ကနှင်ထုတ်မယ်ဆိုတော့ကဘုရားရှင်မှာနှင်ထုတ်နိုင်တဲ့ခွင့်အာဏာရှိလားမရှိတော်လည်းပဲကောသလမင်းကြီးနဲ့မြတ်စွာဘုရားတိုင်းသူပြည်သားတွေကဘု து ပို့လေးစားမြတ်စွာဘုရားကိုလေးစားတယ်ဘုရားရှင်ရဲ့မဟာကရုဏာတော်မေတ္တာတော်ဒါတွေကိုလေးစားကြည်ညိုကြတာကိုတပည့်တော်သည်အထင်ရှားတွေ့မြင်ရပါတယ်မြတ်စွာဘုရား နိုင်ရှင်ကြည်လေလေပို့ပြီးတော့တည်မြဲလေလေပါမြတ်စွာဘုရားခွင့်အာနာမရှိတော့လည်းပဲဩဇာအာနာမရှိတော့လည်းဖျားကိုပို့ပြီးတော့ယူသေးတယ်မြတ်စွာဘုရားကိုပို့ပြီးတော့လေးစားတယ်မြတ်စွာဘုရားရဲ့ပြောဆိုစကားကိုပို့ပြီးတော့အလေးထားတာကိုတွေ့မြင်ရလို့တပည့်တော်ကပူကြည်ညိုတယ်ဗျာသိကြည်ညိုပါတယ်ဖျားတဲ့ ဒါလည်းပဲကြည်ညိုစရာမကောင်းလားကောသလမင်းကြီးပြောသွားတာဘုန်းကြီးတို့ပရိသတ်ရေသူမသိတဲ့အကြောင်းအရာသူမသိတဲ့နားမလဲတဲ့အချက်လက်တွေမပေါင်းရိုးရိုးရှင်းရှင်းလေးသူခံစားရတဲ့အတိုင်းသူမြင်နေတွေ့နေတဲ့အနေထားကိုရှောင်ထားသွားတာပါမြတ်စွာဘုရားတပည့်တော်သည်နောက်တတ်တဲ့ဖန်ရှောက်တင်စရာရှိပါသေးတယ်မြတ်စွာဘုရား မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကြွားရရောက်ရအယတ်ဒေသတွေမှာဘုရားရှင်ရောက်လာရင်မေးမြန်းမယ်အပြစ်တင်မယ်စွပ်စွဲမယ်လို့ပညာရှိတဲ့သူတွေကအမေးပု္ပ္ပစာပြဿနာတွေကြွတင်စီစဉ်ထားတတ်ကြပါတယ်မြတ်စွာဘုရားအဲ့ဒီခေတ်တုန်းကယူဝါဒတွေကများတော့ဝါဒချင်းပြိုင်တာတွေခေတ်စားတွေ ဘုရားကိုလည်းပဲယူဝါဒပြိုင်တဲ့သူတွေမရှိဘူးလားမြတ်စွာဘုရားခေါ်တဲ့တရားကိုစောတကတက်ကန့်ကွက်တဲ့သူတွေလည်းမရှိဘူးလားမေးပညာရှိတွေပုံနာပညာရှိတွေတထေးတကြွယ်ပညာရှိတွေဘုရားရှင်ရောက်လာရင်မေးမြန်းမယ်ပရိသတ်ကြတဲ့မှာအဆက်ကွဲသွားအောင်မဖြေနိုင်တဲ့မိဂုဏ်တွေမေးမယ်ဖြေရခက်တဲ့ မေကုန်နေနဲ့မလှုပ်နိုင်အောင်မေးလိုက်အောင်မေလို့ပြင်ဆင်ထားတဲ့သူတွေတဲ့ဖျားကြွလာလို့မြတ်စွာဘုရားရောက်တော်မူလာတဲ့အချိန်ကတရားဓမ္မတွေခေါ်ပြတဲ့အချိန်ကမှတရားနာပြီးရင်အဲ့ဒီမေကုန်တွေတောင်မှသတိမရဒီမေပု္ပ္ပစာပြဿနာတွေတောင်မှမေဖို့သတိမရဖျားရှင်ကိုကြည်ညိုသွားကြတာကိုတွေ့မြင်ရပါတယ်မြတ်စွာဘုရား တရားမနာရသေးလို့တဲ့တရားနာပြီးဝရင်ဘုရားရှင်ကိုကြည်ညိုသွားတယ်ပြဿနာရှာမဲ့သူတွေလည်းပဲပြဿနာမလုပ်တော့အရှက်ခွဲမဲ့သူတွေလည်းအရှက်မခွဲတော့ဘူးတဲ့ကြည်ညိုသွားတာလေးစားသွားတာဘုရားရှင်ရဲ့တပြည့်ဖြစ်သွားတာကိုပဲတအံ့တော်တပြည့်တော်သည်တွေ့မြင်ရပါတယ်မြတ်စွာဘုရားဒါကြောင့်လေးပဲတပြည့်တော်သည်ကြည်ညိုမိပါတယ်ကမဖူးအခင်မမြင်ရခင်တော့က တော့ဘုရားရှင်နဲ့ရှင်ပြိုင်လိုက်မယ်ဆိုတဲ့သူတွေလည်းရှင်နာတွေပြိုင်နာတွေရှိသေးလားမရှိတော့ပါဘူးတဲ့မင်းပညာရှိပုံနာပညာရှိတတိယကျွယ်ပညာရှိတွေပညာရှင်တွေအားလုံးဒီဘုရားရှင်ကိုလေးစားကြည်ညိုသွားတာကိုသာတပည့်တော်သည်မြင်တွေ့ရပါတယ်မြတ်စွာဘုရားကဘလို့ပဲပြိုင်နာပြိုင်နာအကျဉ်းကြီးနဲ့ပြိုင်ပြိုင်အနုနည်းနဲ့ပြိုင်ပြိုင် နောက်ဆုံးဘုသူကအနိုင်ရမြတ်စွာဘုရားကသာအနိုင်ရတယ်ခေရံပြုမဲ့သူတွေဆွဆွဲတဲ့သူတွေအွှက်ခွဲတဲ့သူတွေနောက်ဆုံးဘုသူကအနိုင်ရ
Myaswabhyagata anayu nainagotabhidati tui miyalole Thuru kege go chinyo mi bhare Myaswabhyaya Alo alo go leza chinyo mi bhare Myaswabhyaya Thale tu miyanere chong te chepo Tabhidataku shak mahadhi me Myaswabhyaya Tabhidat shak tinyi mahadhi re Tabhidataye Tabhidyemshyate Iti dhattane purana sure latama siyaji niyao Anika nedu niyao shibare miyaswabhyaya Kotala meji twaya go khodware latama siyaji niyao de Yaute yate tade ma Pyubhyen siyashi me, moma siyashi me, tisao siyashi me Adi kaja ye sui nuevo, taimbe mo, khayi dwarai Laipaare, iti dhata ne purana. Ketru niyaoka. Ti kodala minyi bhenare, lasa yekha ko yunaya. Nisiyale bhenare, saziyale bhenare, wasale bhenare. Nasong bhenare, dhvira dhuru dhe, sinin siya, yengo rama bhenare. Minyi ati chimyao dhare. Luyen, luyong tabi niyapwa. Tanirare tabirare miyotamiyo mabhyare attu dhakwa nakho jaya bare, aise jaya bare. Mingondaku matu eya. Arimanya ekha niyachin tabirare tabirare miyumina. Iti dada nepura narodhi Mya-sa-bhya-shin-shi-ya-bhya-ko u-gang-pyu-ga-dabhi-ra-bhya-ko chi-yin-tha-ga-i-se-cha-bha-re-mya-sa-bhya. Tu-ta-ta-om-yin-lai. Kata-ke-so-lo-shin iti-ta-ta-pura-na-di kota-la-me-nyi-ya-jesu-de-tro-ma-mi-shi-u-la. Dabhi-ra-go-ne-jesu-shin-ma-lo ti-ma-pyu-tha-re-tu-re-at-ta-bhi-bhi-ra. Jesu-de-ya-ti-cha-re-tu-re-ba-bhe-bhya-re. Dhai-me-lo ay-ya-we-ne-che Dabhira-mye-dwe-lai-dha-gha-bhya-shin-bha-go u-gang-bhyu-bha-re. Dabhira-bha-go-re chin-yin-tha-gha a-sa-jya-bha-re. Padu-go-po-ji-nyo. Kha-phaya-ne-shin-bha-yin-padu-po-ji-nyo. Phaya-ji-nyo-re. Kha-shin-bha-dro-bhi-na-re-jwe-na-re-la-za-bhi-na-re- yekha-bhi-na-re- yadu-dong-sang-sang-yang-li-a-lo. Phaya bhera la, shimiya bhera. Thay me lo, Toto di shimbiyin thakko, Phaya ko jinyo re. Ti kotala menye, Jesu niya toto ma, Mishi ula. Ke Jesu niya mati ula sura, Ti le ti. Thay me, Jesu chen nai shen la ye, Shimiya Jesu ka, Di bhoa dwebe, Jesu miya re. Myaswabhyaya Jesu ka bhoino dhivuwa dhe tamaka namuwa namdandiyati ko Jesu ma miyao la. Ke chimiye chimiyao thakpa naine soloshi anodong dhabuwa sapo. Myaswabhyaya Soma saka lisa laina loshi dhita tamaka namuwa myaswa namdandiyati ko kaunyo chana miyao la. Paduwa Jesu bo miyao. Myaswabhyaya ka jesu po miyaa lo ta Myaswabhyaya ko po mo leitha de. Phaya bhe ko ugaan piyo ba de. Dabhi ra bhe ko chiyin tha. Aisya jara ko dabhi ra di tui miyaa lai ba de Myaswabhyaya. Da ko tui miyaa lo le phaya shengo po lo rao. Jinyo mi ba de Myaswabhyaya. Ke ko atata khen jesu shen. Ko thamen shen tha dao ma badu jinyo rao. Myaswabhyāko jīnyo-jhāna-ko tāntavata-bhi-ra-tī-lāyā-ra. Myaswabhyāyekho-ne-ko pobhi-ra-nā-le-mī-bhāre. Phyāshin-di-kāṁ-zvā-tī-mya-nā-mūre, Phyāshin-mā-tī-yā-dho-dī, kāṁ-zvā-kho-jā-dho-mūre-tī-yā-dho-bhā. Tāngā-ra-shin-mya-dho-dī-le-kāṁ-zvā-jīn-jā-nā-mūre, Tāngā-ra-shin-mya-dho-bhā-lo-dhī-dho-dī Tewen-dwa-bhāre Myaswabhyā. Dhalevetu Nisa-yāre-chāo.
จีนยูอะไรเจ็บบ่บ่ยิ่งพิเศษจริงๆนะกูเนี่ยพยายามจีนยูเลยตัวเนี่ยพยายามจีนยูเลยจีนี่ยังนี่เด็ดตัวอารมณ์ยันนาตัวมาไม่จีนยูละจีนยูจะยังมาบ้าเจ้าพยายามจีนยูเลยสุดละกูจังพยายามเนี่ยกูขันยูเจนเนี่ยกูนั่นเลยหูเนี่ยกูสิเนี่ยไม่แกกูก็ต้องมีนี่พิจารณาปีเด็กก็โดนมา那不像也，记住不像也，讲，伢说起来听呀，他苦嘛嘛把我都面都对，都看上某个的，都有有信心的小段。这底下嘛个金牛子伢的，不像信也不应到碰到奶奶，干到奶奶，娘到奶奶的，没有啦。他的嘛把的有呢，都面呢都对的，但但那个，他叫金牛的说的，讲比较简单个嘛嘛。 是，明早不要的，特别到底嘞，过得了，等那把明早不要，明早不要的嘞，过得了，等那把明早不要，给过得了，等那，偏家的钱多嘞，多讲不，偏些我金牛嘞，除了那啥的也要钱，多了，给真的这些养你的钱。 过月过月啊，过月啊，啥的呀？就都来都那边送人，对家人包不到，没人留了，人留的，啊，都啊都那都要的啥，都那的啥，都没有的啥子东西包不到，人民的包不到，吃开的，那个人家要你的卡哈达都那个啥，所以包不到，人力开门吃开门，谁家？ อะไรก็ตลาดมีเงี้ยเช่าหนี้ได้ทวีดอเลยก็ตลาดได้นะมีสัพยาเลยก็ตลาดได้นะพี่อ่ะถ้าเจ้าเลยทวีดอกจีนยูมูดีปูบารีมีสัพยาเช่นก็ร้องมีจีดีเลยไม่มีบ้านมีสัพยาทวีดอดีเลยไม่มีบ้านมีสัพยาไม่มีจีนดูโลปูบิดอจีนยูเลยถ้า ชี้นี่จ้าเลยตบว่าบ่ไอ้ตัวนี้คนเนี่ยมีเงินดูเลยรู้มีเงินดูเลยสโลชีปูมจีนอยู่ละปูยินดีเลยปูชิคเห็นเลยบ่กูเกยยงจีเลยบาดาจีดูเลยสโลชีมาดูเลยดูเลยต่อยินดีชิคเห็นบ่มาปูอยู่ละมีเงินดูเลยพี่อาเลยตบวิโดเลยคดียาไม่มีอยู่ยาสามียาเลยคดียาไม่มีอยู่ปูจีนอยู่มาเลย มีอาซาบียาเชนดีเลยเป็นตัดดอกเชื่อเสบามีอาซาบียาตัวนี้ดอกอะไรตัดเชื่อเสยองในบาบีมีอาซาบียาบาจินดูดงตัดอยู่เอจิดูมาเลยก็ตัดดูอยู่ดูจินส่วนเนี่ยปูไปดอกยินดีตัดดูอยู่ดูจินอ่ะพอยโนตัวจงเนี่ยพัฒนาเลย คือการละในทางจีนดูเจ้าละเงยตัวเนี่ยจีดูสโลชีแต่เขาเลี้ยงใจได้บางหนูไม่เอาอันมีเงี้ยมาดูได้ด้วยเจ้าเงี้ยมาดูได้บุตรได้เงี้ยมาดูได้ความห้ามมุชิดอ่ะยินดีมุเนตผู้ก่อตั้งมีเงี้ยเลยแต่เปล่าเสียเสียเลยเนี่ยสัพยาเลยแต่ดูอยู่ดูเจ้ามุปุ่งเข้มเนี่ยปุ่งจีนอยู่เลยเปล่า แต่ลีที่สานี่ก็ตุจิโนะแต่ชาตุเรโกตุโยติปีจิมเบียแต่ตัวนั่งงานเนี่ยมาแต่ชาติชาติโตพยายามมีคันเนี่ยปกุรีพยายามสุเรปกุรีปกุดูสุเรตุเรแต่มีโอโจไม่รู้เรตุเรตุรุเนี่ยเล็กกินลมยาดอโยติปีจิมเบียไม่แต่แม่นับพุทธะอุคัยเจติโกก็ตลาดเป็นยิ่งมาพิวบ้าแล้วเลยชิมแม่กาวลิงงงไหม เนาะพอจีดันจีก็ที่อาจีอยู่แล้วเว้ยอยู่ที่พิวเม่ย้อนเรื่องส่วนเราดูเรื่องนั้นส่วนเราเดี๋ยวเราไปชี้เรื่องชี้ไม่บอกกูพยายามกูจะรอลองลองเก๋เก๋กูจีนอยู่ในโลกลองลองเก๋เก๋กูจีนอยู่ลองลองพยายามเสียงอ่ะไม่ได้นะแต่การเราก็ต้องมีเดนี่เป็นด้วยเจ้าเดี๋ยวเราดังมางาพยายามเสียงกูจีนอยู่ในยาราเล่
จีนูยาเร่จ้องเช็ดดีกว่าแต่เช็ดเช่นแต่เช็ดเช่นสิก็ตลาดไม่ผีตัวตุ๊บย้อนตัวเร่จ้องเช็ดดีดีมันเล่มันกันเนี่ยตีเล่ตีจ่าเร่ตีเล่ตีจ่าเร่ก็คุณเอกาตาไปโนบริตาโกตียาวยากะเก้ากังเงงะบาลุพยาจีนูเล่ลุไม่รวยตะกูผีไปไหนหมดรวยละอาจีรอจีนูเร่ บาปโยมมันไม่ได้หรอกมาจีรจีโยบาลีมาโยแต่ผู้สุดาเมียวเดียมีอะไรมาไม่โยแต่ผู้บาปโยมมันไม่ได้ผู้สุดาคุยเนี่ยมาแต่เกี่ยวชีโลลาไม่ชีโลไม่ชีบุโลโยมาแต่เกี่ยวชีเองแต่เกี่ยวกับพี่นายอ่ะแต่เกี่ยวตีนี่โลชีเองกูตีนี่เลยจ้องเชลีทุบโยไล่ยงไปกูก็ตลาดมีเนี่ยโยตัวดาเช็ดจ้าเล็ดจ้าตีดีช้าจ้า ตัวเบี้ยด้วยเขาพยายามเสียงสูงมาเปล่าเก่าเนี่ยพยายามเสียงสูงมาไล่นาเรตุรีเปลือกนี้เดเปลือกทั้งเดเปลือกจีเนอะไรจีเนี่ยดีจุดยาดีงาเปลือกขันซ้ายเดอะไรจะมาลุตช้าจีเนตุรีเนี่ยกว่าช้ามุเปลือกชีเดอะสักสิสิสันสันตีดีช้าจ้ากอดละมีนี่มีเนตุยเดปอมาแต่ไม่เป็นนิ้ว นอกจากพ่อหนูพี่อ้อมแม่ส่วนก็ต้องมีนี่ดีแม่สาวพี่อันเนี่ยลงโอ้ยนี่เด็ดตุ้ยเล่จีนูเร่ด้วยจำบ่ลุจังตัวใดเล่ปลาลุเล่ตียานาเร่ก็จะนี่จังตรงกับตัวเองตรงจีตรงอ่ะตียานาเร่ก็พี่อ้อมพูดได้มาตัวปลาลุดตียานาเร่น่ารอดตียานดราม่าใส่ยาบุตรน่ะตุ้ยมีนี่เล่มาพี่จะอุ่นละ พี่ส่งเนี่ยดูลูกพี่ว่ามาญาติพี่ญาติเจ้ามาลูกตัวพี่ดอดีพี่อาชีพเงินล้นล้านลีจ้าจีนอยู่บ้านเรียนภาษาพี่อาเยลูกก็ต้องมีนี่ชาวท่าตัวบ้านเรียนก็ชิคกี้พายว่าพี่ดอดีพี่นวดดอดีพี่อาชีพงานยันต่างกันไม่ใช่ยันโน่เลยก็ต้องมีนี่ชาวท่าตัวเรียนสกัดดีกว่าเต็นดอดีจ้าตีบีมักบ้านละ ตู้พี่ตัวเด็กสกัดดีตียาดอกก็ล้นจวนลีจ้าจีนูเร่สกัดดีมาตู้พี่ตัวเด็กสกัดดีก็ล้นลงก็ตียาดอกก็มีนูเร่สกัดดีมาที่สกัดดีก็เต็นดีมาเล่มาท้าบ้ามาเล่มาท้าบ้าเต็นเล่เต็นอยู่บ้าสาวเล่สาวหน้าบ้าไอ้ลูกเต็นอยู่เจ็บมาท้าเจ็บ ชาวนาเจนี่เด็ดเต็นโอเด็กกังโจชันดาเมงลาพี่บาลีเมกุดูกามุดีเอะอโมอาซาพี่ลาบาลีเมอันนี้โลจีโยดับบีสุดเด็ดดูกาพอยโนบริตาเยกุดูกามุดีโซโยซิอาเมชิดาบุกุดูดีตูนาบุเบชิดาจีโยบุดีมีอะไรเลยกุดูกามุดีพิวเลยเลยกุดูกามุดีพิวโลกังโจชันดาเรตุยมีอะไรเลย จีนูมุดเดตโตเลเล่กามุดเดียบัวเวชีเร่กางโยจันนารีมีอาสวายาโบตานีพิเดลุพยัญชนะไม่จาร์เดียเดตนาแล้วพยัญกูบาจาวชิคเคมียานูลีซาจีนูยาเดสุเดจัมพยัญเชปุตุพยัวตัวก็ตลาดมีนีพยัวตัวเดสังาทารีพยินอบริตาโกมาสีจีตีสีจีโลมาดาตีชีพิโร อ๋อดูเลยจีนูเลยจีนูเลยสุดละไปดูจีนูว่ามาเลยแต่ทะเลเบ็ดตรีท้าบจีนูเลยสุดละไปดูเช็ดดีกว่าจีนูทะเลบาดเจ็บจีนูทะเลสุดละกูเลยน่าเลยไปดูเส้นมันเนี่ยยงจีมุเส้นมันเนี่ยจีนูมุมโยเนี่ยจะน่าต้องว่ากูจีนูตาบาสีเส้นมันเนี่ยกูก็ยงจีมุได้พี่ไปดู พยัญชนะสมะกังนิโกเลเวไลนะกังโยชนะพยาบาลเลยยาบาสีโลกอินโดสุดังงะนิโกโจจ้าโซ